ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့နယ်ထဲမှာလူတက်မှုငွေညှင်းမှုပြန်ပေးဆွဲမှုနဲ့လူရဲမှုတွေကိုကျွလွန်တဲ့လူငယ်၄ယောက်ကိုတေးတန်းချမှတ်လိုက်တယ်လို့တကူကန်ကသတင်းထုတ်ပြန်ထားပါတယ်။မေလ၁ရက်နေ့ကရှမ်းပြည်နယ်အထူးဒေသတစ်အုပ်ချုပ်ရေးအဖွဲ့ရဲ့ယာယီတရားရုံးကနေလူငယ်၄ယောက်ကိုတေးတန်းစီရင်ချက်ချမှတ်ခဲ့တယ်လို့တကူကန်ရဲ့သတင်းထုတ်ပြန်ချက်ထဲမှာပါရှိပါတယ်။တေးတန်းချမှတ်ခံထားရတဲ့သူတွေကတော့ရှိဝေယုံကော့ရှောင်ဝေရှိဝေချန်နဲ့ကော့ရှောင်ခွမ်းဆိုတဲ့တရုတ်လူငယ်၄ယောက်ဖြစ်ပြီးသူတို့ဟာလူတက်မှုအပောင်ဝင်အမှုပေါင်း25မှုကိုကျူးလွန်ခဲ့သူတွေဖြစ်တယ်လို့ဆိုပါရယ်အဲ့ဒီထဲကရှိဝေယုံနဲ့ကော့ရှောင်ခွမ်း၂ယောက်ကတော့မန်ပန်ပီတုစစ်အဖွဲ့ကလို့ပြောပါရယ်အဲ့ဒီလူငယ်၄ယောက်ဟာတခြားတရခံပြေးတွေနဲ့အတူအမျိုးသား9ယောက်အမျိုးသမီး2ယောက်ကိုတပ်ဖြတ်ခဲ့ကြပြီးအဲ့ဒီထဲမှာတရုတ်နိုင်ငံသား1ယောက်နဲ့မြန်မာနိုင်ငံသား10ယောက်ပါဝင်ပါရယ်လူတက်မှုအပြင်လူရဲမှုပြန်ပေးဆွဲမှုနဲ့ငွေညှင်းမှုတွေကနေပေါ်ထုတ်ရရှိတဲ့ငွေနဲ့ပစ္စည်းရဲ့တန်ဖိုးကတော့တရုတ်ငွေ 4.89 တန်းနဲ့မြန်မာငွေ 9,450 တန်းရှိပြီးအမျိုးအစားမတူတဲ့ကားကိုစီးနဲ့လက်စွပ်နှကွင်းတို့ဖြစ်တယ်လို့တကူကန့်ရဲ့တည်င်းထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်